ပုံမှန်သုံးနေကြဖြစ်တဲ့ဖုန်းတွေမှာကအားသွင်းရတာတိတ်တော့ကိစ္စမရှိဘူးဒါပေမဲ့အများအား standby ဖွင့်ထားရတဲ့အလုပ်သုံးတဲ့ဖုန်းတွေလိုမျိုးပေါ့နော်အဲ့ဒါမျိုးကြတော့ခဏလေးနဲ့အားကုန်နေလို့ရှိရင်ခဏအားသွင်းနေရရင်အဆင်မပြေဘူးဆိုတော့ဒီနေ့ showcase လုပ်ပေးမယ် Honor ရဲ့ဖုန်းအသစ်နှလုံးကဒီတိုင်း standby ထားမယ်ဆိုလို့ရှိရင်တလားတီအာမသွင်းမနဲ့ပြစ်ထားလို့ရတယ်တင်စားပြီးပြောရမယ်ဆိုလို့ရှိရင်တော့ battery champion နေပေါ့နော်ဆိုတော့ secondary phone အနေနဲ့ဒါမှမဟုတ်အလုပ်ဖုန်းအနေနဲ့ကောင်းသုံးလို့ကောင်းမဲ့ပုံစံမျိုးဘယ်လိုဖုန်းမျိုးလဲဆိုတာကိုထည့်ကြည့်လိုက်အောင် Okay TBH Labs နဲ့ကြိုဆိုပါရစေ Honor 90တွေက share ရောင်းရတာနော်ပိုးစိုးပတ်ဆက်ကိုလူကြိုက်များတယ်အဲ့ဒီနောက်ပိုင်းမှာ Honor ကဖုန်းအသစ်တွေဒီကိုဇက်တိုက်သွင်းနေတယ် Honor ရဲ့ Magic UI ကနည်းနည်း error နည်းတယ်သုံးရတာအဆင်ပြေတဲ့အထဲမှာပါတယ်ပေါ့နော်Google Play Service ဘာညာလည်းပြဿနာမရှိဘူးဆိုတော့ user တွေအတွက်အဆင်ပြေတယ်ဈေးကလည်းတခြား official ဝင်တဲ့ brand တွေထက်စားလို့ရှိရင်တော့နည်းနည်းတော့ပိုတက်တာတော့နည်းလေးရွေးချယ်ခြင်းစရာလေးဖြစ်နေတာပေါ့နော်အခု showcase လုပ်ပေးမဲ့ဖုန်းအသစ်နှလုံးက Honor X5 Plus နဲ့ Honor X6A ဆိုတဲ့ model တွေဆိုတော့ဒီကောင်တွေကလုံးဝ entry budget ပိုင်းကဖုန်းတွေပေါ့နော်ဖုန်းကနှလုံးသားပြောတာပါတဲ့ specification တွေကအကုန်လုံးအတူတူနီးပါပဲမတိမတာလေးပဲကွာအဲဒါကြောင့်မို့လို့တစ်ခုလေးပဲပေါင်းလုပ်လိုက်တယ်ပေါ့နော်ဒီဇိုင်းပိုင်းကခုပြထားတဲ့အတိုင်းပဲသူကနောက်ဖက်မှာကင်မရာနှလုံးနဲ့သုံးလုံးဖြစ်သွားတာကွာတယ်ကျန်တာအတူတူပဲအယောင်ကအခုကျွန်တော်တို့ရထားတဲ့ Cyan Lake နဲ့ Midnight Black ဆိုပြီးတော့ရှိမယ် Midnight Black လေးကအမဲထဲမှာဆိုရင်အယောင်တော်တော်လေးစိုးတဲ့အမဲပေါ့နော် texture မပါဘူးဆိုတော့လက်ရလေးကတော့ထုံးစံနိုင်မယ်နည်းနည်းထင်တယ်သူက plastic bag plastic frame ဘေးပေါင်တွေကလုံးဝ flat ဖြစ်နေတဲ့ boxy ဆန်ဆန် design လေးနဲ့လာတယ် build quality နဲ့ design တွေကသူကရိုးရှင်းကြည်လေးပဲ3သိန်းဆိုတဲ့ဈေးမှာတော့သူ့ဟာလေးနဲ့သူမဆိုးဘူးပေါ့နော်အနေထားလေးတစ်ခုရှိတယ်ပေါ့ fingerprint scanner ကလည်းသူက power button နဲ့မှာပဲတခါလေးထည့်ပေးထားတယ် budget phone တွေရဲ့ထုံးစံအတိုင်းသူတို့အသားပေးထားတာကတော့ battery ပေါ့နော်ကျွန်တော်တို့မြင်နေကြ 9000 mAh မဟုတ်ဘဲနဲ့ဒီကောင်တွေမှာ9200ဆိုပြီးထူးထူးဆန်းဆန်းလေးပါလာတယ်တခုကောင်းတာကအဲ့ဒီ9200 mAh ကြီးနေတောင်မှဒီဖုန်းတွေက200 gram လောက်အထိမလေးဘူးဖုန်းနှလုံးစလုံးက188 gram ပဲရှိတယ်အထူးကလည်းနှစ်ခုစလုံးမှာ 8.35 mm ပဲပြမယ်ဆိုလို့ရှိရင်သူက battery အကြီးပါလို့အရန်ထူအရန်လေးနေတာမျိုးမဟုတ်ဘူးပုံမှန်လောက်လေးပဲဆိုတော့ battery က200 mAh လောက်ပုံများလာတာပေါ့နော်9000နဲ့9200ကမင်းအဲ့လောက်ကြီးကတိတာလို့လားဆိုတော့သူ့ SoC နဲ့တွဲလိုက်တော့တိတာတယ်ဗျဘာလို့လဲဆိုတော့သူ့မှာသုံးထားတဲ့ SoC က MTK Helio G36 ဆိုတဲ့ low performance low power SoC သူက 8-core SoC ဆိုပေမဲ့ clock speed မှာအများဆုံး 2.2 GHz အထိပဲရတဲ့ Cortex A53 ပဲသုံးထားတာ Cortex A73 တို့ဘာလို့လိုမျိုး performance score တွေလုံးဝမပါဘူးအကုန်လုံးက efficiency score လို့ပြောရမှာပေါ့နော် Snapdragon ဘက်မှာဆိုလို့ရှိရင်Snapdragon 450 လောက်နဲ့သွားညီမယ်ဆိုတော့ power တိတ်မစားတဲ့အတွက်သူက battery ကလုံးဝ share ခံတယ်သူပြောထားတဲ့ပုံစံအတိုင်းဆိုလို့ရှိရင် standby ကိုတစ်လောက်ရတယ်ကျွန်တော်တို့ဒီဖုန်းကိုတစ်လောက်လက်ထဲမှာမထားကြည့်ရတော့တကယ်ခံမခံတော့မသိဘူးဒါပေမဲ့ခံလောက်ပါတယ်ကျွန်တော်တို့သုံးကြည့်တဲ့ပုံစံရဆိုခံလောက်ပါတယ်ဘာပဲပြောဗျာဘယ်လိုဖုန်းအနေနဲ့သုံးမယ် standby ထားမယ်ရက်20လောက်ရတယ်ဆိုရင်မှမဆိုးဘူးဟုတ်တယ်မလားအားပြန်သွင်းဖို့လည်း Honor X5 Plus မှာ 10W charging X6A မှာကျတော့ 22.5W fast charging ထည့်ပေးထားတယ်ဆိုတော့ကိုကအားပြန်သွင်းတာမှာမြန်နေတယ်ဆိုလို့ရှိရင် X6A ဝယ် secondary phone မို့လို့ charging လောက်ကြာဆိုလို့ရှိရင်တော့ X5 Plus ပဲရွေးလို့ရတယ် performance အတွက်ကခုနကပြောထားသလိုမျိုး battery စားသက်သာတဲ့ SoC သုံးနေတာဆိုတော့ daily usage မှာတော့အရင်ကြီးတော့ smooth မဖြစ်နေဘူးမိတ်ဆွေပေါ့နော် display ကသူက 90Hz ဖြစ်နေပေမဲ့ scroll လုပ်တဲ့အချိန်မျိုးမှာloading တွေကနည်းနည်းလေးစောင်းရတာမျိုးရှိတယ်ဆိုတော့အရင်ကြီးတော့မထူးလာပါဘူးလုတ်ပြီးသားနေရာတွေမှာတော့ 90Hz နဲ့သုံးရတဲ့အရာသာရတယ်ဆိုတော့ပြမယ် game ဆုံးပုဂ္ဂိုလ်ကတော့ထည့်မစင်စားစေချင်ဘူးပေါ့နော် mobile legend လောက်ကိုပဲစိတ်ရှိထားပြီးတော့ candy parami အပြည့်နဲ့ဆော့မယ်ဆိုလို့ရှိရင်ကတော့ဆော့လို့ရတယ်ဒါမရစရာအကြောင်းတော့မရှိဘူးဒီနေရာမှာ magic UI ကနည်းနည်းလေး size ကြီးပြီးတော့ resource စားတဲ့ဒီ full feature UI ဖြစ်နေတာကြောင့်လည်းပါမယ်ပေါ့နော် Android Go လိုမျိုး lightweight UI မျိုးနဲ့ဆိုလို့ရှိရင်ဒီ SoC ဒီ 90Hz display နဲ့မှာသုံးရတာပို့ပြီးတော့ smooth ဖြစ်ကောင်းဖြစ်လိမ့်မယ်ကျွန်တော်တို့ရထားတဲ့ unit မှာကသူက RAM 4GB နဲ့ storage 64GB ပါတယ် SD card ထပ်ဆိုင်လို့ရတယ်ဆိုတော့storage မလုံလောက်မှာပါညာကိုတိတ်ပြီးတော့စိတ်ပူစရာမရှိဘူး display ဘိုင်းမှာလည်း Honor က battery ချွေတာရေးအတွက်ကိုပဲသူတို့ဦးစားပေးထားတယ် 720p resolution ဆိုတော့ 1080p ထပ်စားလို့ရှိရင်တော့အားတော်လေးပိုခံတယ်ပေါ့နော်သူ TFT LCD ပဲသုံးနေတာဒီဈေးမှာတော့ထုံးစံတိုင်းပဲဒါ 6.56 inches display မှာ 720p display ဖြစ်နေတာကြတော့အနီးကကြည့်လိုက်ရင်တော့ pixel တွေကနည်းနည်းတော့တိတာတယ်ပေါ့နော် color တွေကလည်း default မှာနည်းနည်းလေး muted ဖြစ်တဲ့ဘက်ကိုသွားတယ်အရောင်တွေသိမဆိုးဘူးနည်းနည်းလေးမွေးချော့ဖြစ်တယ်ပေါ့ color temperature မှာ warm လောက်ထားလိုက်မယ်ဆိုလို့ရှိရင်တော့မဆိုးဘူးလို့ပြောလို့ရတယ်နည်းနည်းလေးအဆင်ပြေသွားတယ်ပေါ့နော်
speaker ကလည်းထုံးစံတိုင်းပဲတစ်လုံးပဲ mono speaker ဒါပေမဲ့အတန်ကတော့ကျယ်ထဲမှာပါတယ်ဆိုတော့ multimedia consumption အတွက်ကိုသုံးချင်ရင်သုံးလို့ရတယ်ဒီ phone ringtone အတန်တိုးနေလို့မကြားရဘူးဘာညာမျိုးအဲ့လိုမျိုးအနေထားတော့မဟုတ်ကင်မရာက A6A မှာ3လုံး X5 Plus မှာက2လုံးပါတယ်တော့50 megapixel main camera နဲ့2 megapixel depth sensor ကအတူတူပဲဒါပေမဲ့ A6A မှာက2 megapixel macro တစ်လုံးပိုပါသွားတယ်ဘာမှတော့သိမထူးဘူးပေါ့နော်ဆိုတော့ကင်မရာကိုကြည့်ပြီးတော့ A6A ကိုရွေးချယ်စရာမလိုဘူး main camera quality ကလည်းအတူတူပဲဆိုတော့ X5 Plus လေးကအဆင်တော့ပြေပါတယ်ဆိုတော့ camera quality ကြည့်လို့ရအောင်ကျွန်တော်တို့ဒီမှာ test shot လေးထည့်ပေးထားမယ်ဆိုအဆုံးသက်ပြောရရင်ဒီဖုန်းကလောလောဆယ်ဒေါ်လာဈေးနဲ့ဆိုလို့ရှိရင်ဒေါ်လာ100အောက်ပဲရှိတယ်ပေါ့နော်ဆိုတော့ဒေါ်လာ100အောက်ဖုန်းတစ်လုံးစီကနေတော့အများကြီးမမျှော်လင့်ထားနေပေါ့ဒီဈေးမှာ battery မတရားခံတာရယ် fingerprint scanner ထည့်ပေးထားသေးတာရယ်ဒီ design လေးရယ် build quality လေးတက်ရရှိတာနဲ့တင်မယ်တော်တော်လေးအဆင်ပြေနေပြီဟိုးရှေ့မှာပြောခဲ့သလိုမျိုးပဲ secondary phone အနေနဲ့ထားချင်တာပဲဖြစ်ဖြစ်အလုပ်ဖုန်းအတွက်အကျန်းသုံးချင်တာပဲဖြစ်ဖြစ်အခုမှဖုန်းစသုံးမဲ့ကလေးတွေနဲ့ဘာမှတိတ်မသုံးဖြစ်ပါဘူးဆိုတော့လူကြီးတွေအတွက်ကိုတော့ဒီ Honor A6A နဲ့ A5 Plus လေးတွေကမဆိုးဘူးလို့ထင်တယ်ခင်ဗျားတို့ရောဘယ်လိုထင်လဲဒီကောင်လေးတွေကိုဘယ်လိုမြင်လဲ Honor ရဲ့ဖုန်းတွေထဲမှာတခြားဘယ် series တွေကိုလောလောဆယ်သဘောကျနေတာရှိလဲအောက်က comment ထဲမှာမျှော်စနေညခုံသွားလို့ရပါတယ် Okay နောက်နေ့မှတွေ့တော့